Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ့်ဥစ္စာဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနေနဲ့ဖြစ်နေပါတယ်အဲ့ဒီအနေနဲ့အစင်းအဖြစ်ဘယ်လိုပြပြင်သွားရမလဲဆိုပြီးဒီနေ့ဒီပြင်အားလုံးအသေးစိတ်လို့ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်ပြပြပေးမှာတော့ဒီ page owner မသိနားမလဲနဲ့သူရဲ့ page မှာဘယ်လိုအမှားမျိုးတင်ခဲ့မိတယ်ဘယ်လို content မျိုးတွေတင်ခဲ့မိတယ်ကျွန်တော် page quality အနေနဲ့ဖြစ်တော့ခဲ့တဲ့ဆိုမှရှောင်းရန်ဆောင်းနဲ့ပတ်သက်ပြီးအားလုံး live group လို့ပြီးကျွန်တော်ပြပြပေးမှာဖြစ်ပါတယ်အဲ့အတွက်ဒီ page owner ပြောတဲ့သူရဲ့ page quality ကျွန်တော်တစ်ချက်ရတော့ပြမှာဒီ page ကဘယ်လိုအမှားမျိုးလုပ်ခဲ့မိတယ်ကျွန်တော် page quality အနေနဲ့ဖြစ်တော့ခဲ့တဲ့ဆိုပြီးအားလုံး particularly လို့ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်Okay မတစ်ချက်ရှိမှဆိုရင်တော့ page address မှာ page quality အနေနဲ့ဖြစ်နေပါတယ်ဒီလိုမျိုး page quality အနေနဲ့ဖြစ်တဲ့အကြောင်းရင်းဒီ page owner ဒီ page admin မသိနားမလည်ပဲနဲ့သူတို့ page မှာအမှားတွေခဏခဏလုပ်ပြီးတော့ကျွန်တော် page quality အနေနဲ့ဖြစ်တော့ခဲ့တယ်ဒီလိုအနေနဲ့ဖြစ်တော့ခဲ့ပြီးတော့ချက်ချင်းပြပြင်လိုက်မှအဆင်ပြေတယ်မပြုတ်ပြင်မနဲ့ဆက်လက်ပြီးထားတယ်မသိနားမလည်ပဲနဲ့ဆက်လက်ပြီးအမှား post မှာတင်ပြီးသွားမယ်ဆိုရင်ကျွန်တော် page ကဒီနားမှာ has been and public has been delete has been removed ဆိုမှ post တင်တဲ့အပိုင်းနဲ့ပြတော့ခဲ့မှာ message ပို့တဲ့အပိုင်းမှာပြတော့ခဲ့မှာ page ကပြတ်သွားနိုင်တဲ့အတွက်ကျွန်တော်အထူး view ဆက်ဖို့လိုအပ်ပါတယ်Okay ကျွန်တော် page quality ကအကြောင်းကြီးအမျိုးမျိုးအနေနဲ့ဖြစ်တော့ခဲ့ပြီဆိုရင်ကျွန်တော် page မှာ content အသစ်လေးတွေ post အသစ်လေးတွေ live stream အသစ်လေးတွေ blog တွေတင်နေ Twitch တွေ engagement ချပြီးမှ live stream လွှင့်တဲ့ခါမှာလည်း view တွေပါကြပြီးဇေယောဇေပဲပါတော့ခဲ့တဲ့အတွက်အထူး view ဆက်ဖို့လိုအပ်ပါတယ်ဒီ page မှာအဓိကဖြစ်တဲ့အကြောင်းရင်းဒီ page owner မသိနားမလဲပဲနဲ့အခြား website ကတက်ပုံအခြား internet ကတက်ပုံတွေကို download ဆွဲပြီးမှ edit မလုပ်ဘဲနဲ့တင်လိုက်တဲ့အတွက် page quality အနေနဲ့ဖြစ်တော့ခဲ့တယ်နောက်တစ်ခုကျတော့ဒီ page owner လွှင့်တဲ့ live stream မှာနောက်ခံတခြင်းလေးတွေဗမာတခြင်းလေးပါတယ်အဲ့ဒီဗမာတခြင်းနဲ့ပတ်သက်ပြီး live stream လွှင့်ပြီးတော့လို့မရပါဘူးတကယ်လို့ကျွန်တော်တို့ live stream မှာ English တခြင်းပါညာဖွင့်မယ်ဆိုချက်ချင်းမ straight လာပြီးမှသူအနေနဲ့ပြမယ်တကယ်လို့ဗမာတခြင်းဖွင့်နေ totally ဖွင့်နေဆိုလို့ရှိရင်ကျွန်တော်တို့ straight မလာပြီးမှကြာလာလို့ရှိရင် page quality အနေနဲ့ပြတ်ခဲ့တဲ့အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးနောက်တစ်ခုကျတော့ဒီ page owner မသိနားမလဲပဲနဲ့သူရဲ့ live stream တွေကိုသူကိုယ်တိုင်အခြား group ပေါင်းများစွာမှာခဏခဏ sharing လုပ်တယ်အဲ့လိုမျိုး sharing လုပ်လို့မရပါဘူးတချို့ရှိရ page admin page owner နဲ့သူတို့ content တွေ sharing လုပ်ရင် page အတွက် issue effect ဖြစ်စေဆိုမှသူတို့တွေက page admin page owner sharing မလုပ်ဘဲနဲ့ကိုယ်တိုင်အခြား fake ID တည်တဲ့တစ်ခုလို့မှအခြား Facebook account နဲ့ဒီ page မှာတင်ထားတဲ့ post မှန်တယ်များ live stream မှန်တယ်များကိုအခြား group ပေါင်း50ကိုတွားပြီး sharing လုပ်တဲ့အခါမှာကြာလာလို့ရှိရင် page က reach engagement ကျလာမယ် page quality အနေနဲ့ဖြစ်တော့ခဲ့တဲ့အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးတချို့ customer ကြောင့်ရှိရဒီဇေယောစုရဲ့ page တော်တော်များများတွေသူတို့ live stream လွှင့်တဲ့အခါမှာသူတို့ customer တွေကို page and get mail ဖောက်ပြီးအတင်းအတားမှ sharing လုပ်ခဲ့တယ်အဲ့လိုမျိုး mail ဖောက်ပြီး sharing လုပ်ခဲ့ချိန်မှာ customer ဘက်ကလည်း mail ပေါက်ချင်တဲ့အတွက်ကြောင့်မို့သူတို့တွေကဒီ content တွေကို live stream တွေကိုအခြား group ပေါင်းများစွာမှာ sharing လုပ်တယ်တချို့ဆိုလို့ရှိရင် Facebook account တစ်ခုတည်းနဲ့ group ပေါင်း100ကျော်200ကျော် sharing လုပ်တယ်တချို့ကျတော့လည်း Facebook account တစ်ခုတည်းနဲ့ group တစ်ခုတည်းမှာပဲ50 sharing လုပ်ပြီးတော့မှဆိုရင် page က spam ဆိုပြီးမှကြာလာလို့ရှိရင် page quality အနေနဲ့ဖြစ်တော့ခဲ့တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးတကယ်လို့ကျွန်တော်တို့ live stream လွှင့်တဲ့ခါမှာကျွန်တော် page content တွေကျွန်တော် page က follower တွေကသူ့အလိုလို sharing လုပ်တဲ့ဆိုကိစ္စမရှိဘူးအဲ့ဒါကြောင့်သူတို့ကအခြားနေရာအခြား location အခြား internet တစ်ခုကနေဒီ page မှာတင်ထားတဲ့ post တချို့တလီလောက်ပဲ group တစ်ခုနှစ်ခုမှာ sharing လုပ်တဲ့ကျွန်တော်ကိစ္စတကယ်လို့ကျွန်တော်တို့က map ဖောက်မှာ customer sharing လုပ်ခိုင်းမယ်ဆိုလို့ရှိရင်တစ်ချက်ပြောပါသူတို့ရဲ့ Facebook account မှာတစ်ကြိမ်တော့ sharing လုပ်ခိုင်းပါ group မှာ2ကြိမ်3ကြိမ်တော့ sharing လုပ်ခိုင်းပါအဲ့လောက်ဆိုလို့ရှိရင် customer ဘက်ကလည်းအဆင်ပြေတယ်ကို page လည်းအဆင်ပြေတယ်ဒီ page owner ဘက်ကလည်း page က suggested ရောက်တဲ့အတွက်အားလုံးအတွက်အဆင်ပြေပါတယ်Okay ဒီဥစ္စာနဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီဆိုလို့ရှိရင်ဒီ page owner တကယ်ပဲဒီအမှားတွေလောက်ထားလားဆိုပြီးအားလုံးကျွန်တော် live group လုပ်ပြီးကျွန်တော်ပြပြပေးမယ်အရင်ဆုံးကျွန်တော်တစ်ခုကျွန်တော်ပြပြပေးမယ်ဒီမှာဆို manage admin ဆိုပြီးရှိရဒီ page မှာအဲ့ဒီအမှားနဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးမှ admin အသစ်ခင်မှာအဲ့ဒီ admin အသစ်နဲ့ post တွေပဲတင်တော့ပြီးမှ request debut တင်တော့ရတယ် request debut တင်မတင်နေတော့နောက်တစ်ခု video မှာကျွန်တော်ပြပြပေးအခုကျွန်တော်ဒီ page မှာဒီ page owner တကယ်ပဲအဲ့ဒီအမှားနဲ့ပတ်သက်ပြီးလောက်ထားလားဆိုတော့အစပတ်သက်ပြီး live group လုပ်ပြီးကျွန်တော်ပြပြပေးပြီးလို့ရှိရင် page နဲ့ပတ်သက်ပြီးရှောင်းရန်ဆောင်းနဲ့ပတ်သက်အားလုံးကျွန်တော်ပြပြပေးမယ်အတွက်ကျွန်တော်သူရဲ့ page home မှာတစ်ချက်တော့မယ်Okay ကျွန်တော်ဒီမှာတစ်ချက်လာပြီဆိုတော့နည်းနည်းအောက်ဆင်းသွားမယ်နည်းနည်းအောက်ဆင်းသွားမယ်သူရဲ့ live stream တစ်ခုကျွန်တော်တစ်ချက်တွားကြည့်လိုက်ပါဒီမှာဆို live stream တစ်ခုရှိတယ်ပြီးလို့ရှိရင်ဒီမှာတစ်ချက် sharing ကိုကျွန်တော်တစ်ချက်ဖွင့်ကြည့်လိုက်ပါမယ် sharing ကျွန်တော်တစ်ချက်ဖွင့်ကြည့်လိုက်မယ်ဆိုရင်ဒီမှာဆိုရင် miss စနေပေါ့နော် miss စနေ account နဲ့တစ်ကြိမ်နှစ်ကြိမ်သုံးကြိမ်လေးကြိမ်ငါးကြိမ်6ကြိမ်9ကြိမ်10ကြိမ်ဒီ miss စနေနဲ့ပဲဒီ page မှာတင်ထားတဲ့ live stream တွေကို group ပေါင်းများစွာ10ခု15ခုအခု20လောက်တော့ပြီး sharing လုပ်တယ်အဲ့ဒါကျတော့ဒီ page owner ဖက်ကလည်းတည်တဲ့ fake account လုပ်ပြီးမှ sharing လုပ်တဲ့အတွက်ဒီပုံနဲ့ဖြစ်သွားခဲ့တယ်ဒီ option နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးဒါကြတော့ video ကြည့်နေ audience အားလုံးကျွန်တော်ပြပြပေးရဖြစ်ပါတယ်တချို့ချက်ရှင်မသိနားမလဲပဲအဲ့လိုမျိုးလုပ်တဲ့ခါမှာသူတို့ page မှာ original content တွေနဲ့ original live stream တင်ရတာဘာကြောင့် page ကိုလေးအမြင်ဖြစ်သွားခဲ့လဲဘာကြောင့် page ကျတော့ခဲ့လဲဒီပုံစံအတိုင်းပါပဲ page owner page admin ကိုယ်တိုင်သူတို့ account နဲ့ sharing လုပ်ပြီးအခြား fake account နဲ့ဒီပုံနဲ့ sharing လုပ်တဲ့အတွက်ကျွန်တော် page ကိုလေးအမြင်ဖြစ်သွားခဲ့တယ် view တွေပဲကျတော့ခဲ့တဲ့အတွက်ကျွန်တော်အဲ့ဒီ option နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူး
တကယ်လို့ကျွန်တော် page ကိုကျွန်တော်ကိုယ်တိုင် sharing မလုပ်ဘဲနဲ့ fake account နဲ့ sharing မလုပ်ဘဲနဲ့မှန်မှန်ကန်ကန် live stream လုပ်ပြီးတောင်းမယ်ဆိုရင်ကျွန်တော် page က automatic suggested ရတော့ခင်ဗျာ boost လုပ်စရာမလိုဘဲနဲ့ကျွန်တော် live stream တင်လိုက်လို့ဆို automatic လူတွေရဲ့ wall စီ automatic ရအောင်ပို့ပေးပါတယ် Facebook တင်ပါတယ်တကယ်လို့ကျွန်တော်တို့အမှားလုပ်မယ်ကျွန်တော်ကိုယ်တိုင် sharing လုပ်မယ် fake account နဲ့ sharing လုပ်မယ်ဆိုရင်အဲ့ဒီ option ပိတ်ပြီးမှ page က view တွေ engagement ကျတော့ခင်ဗျအိမ်တော့ live stream က 10k 15k ဖြစ်တဲ့ page တွေအခုချိန်မှာဆိုလို့ရှိရင်အဲ့ဒီအမှားနဲ့ပတ်သက်ပြီးမှသူတို့ page က live stream လုပ်ပြီးတောင်းမယ်ဆိုရင်10ရောက်15ရောက်ဒါမှမဟုတ်အယောက်50အဲ့လောက်ပဲ view တက်မှာဈေးအောင်စုရဲ့ကောင်းကောင်းကိုကြတော့ခဲ့တဲ့အတွက်ကျွန်တော်အတူ view စိုက်ဖို့လိုအပ်ပါတယ်နောက်တစ်ခုကျတော့ကျွန်တော် page quality အနည်းဖြစ်တော့ခဲ့ပြီးဆိုရင်ကျွန်တော် page မှာ content အသစ်တွေ blog ပဲတည်တယ် reach တွေ engagement ကျတော့ခဲ့တဲ့အတွက်ကျွန်တော် edit option တွေလုံးဝလုပ်လို့မရပါဘူးဒီမှာလည်းကျွန်တော်နောက်ထပ်တစ်ခုကျွန်တော်ပြောပြပေးမယ်ဒီ page owner မသိနားမလဲပဲနဲ့ကိုယ်ပိုင်တက်ပုံမဟုတ်ဘဲနဲ့အခြား website အခြား internet ကတက်ပုံတွေ download ဆွဲပြီးသူရဲ့ page မှာတင်တာပေါ့နော်တကယ်လို့ကျွန်တော်တို့ကအခြား dine တွေတင်ထားတက်ပုံအခြား website မှာတင်ထားတက်ပုံ download ဆွဲပြီးကျွန်တော် page မှာတင်မယ်ဆိုလို့ရှိရင်တော့အဲ့တက်ပုံ DM တော့တင်လို့ရှိရင် page တွေ reuse content ဖြစ်မှာကြာနိုင် page quality အနည်းဖြစ်တော့ခဲ့တယ် edit option ပတ်သက်လုံးဝလုပ်လို့မရဘူးကျွန်တော် page ကဈေးအောင်ဈေးဝယ် page ဖြစ်တဲ့ကျွန်တော်အခြား website တက်ပုံမဖြစ်မနေတင်မယ်ဆိုရင်အဲ့တက်ပုံ download ဆွဲလိုက်ပြီးနည်းနည်းလေး crop လုပ်ပြီးမှအဲ့တက်ပုံမှာကျွန်တော် page logo ဖြစ်ဖြစ် page နာမည်ဖြစ်ဖြစ်ဒါမှမဟုတ်ရင်ကျွန်တော်ပုံနဲ့တက်ဆိုင်တဲ့စာသားတစ်ခုကိုထင်းထင်းရှားရှားရေးထည့်တော့မှ page မှာတင်ပြီးသွားမယ်ဆိုရင်တော့ reuse content looking ပါတယ်တချို့ page owner ကြတော့ဒီ admin တယောက်ထဲနဲ့ page owner တယောက်နဲ့ page နှစ်ခုသုံးခုကိုင်တယ်ဒီ page မှာတင်လို့ပြီးတော့တက်ပုံနောက်တစ်ခု page မှာတော့ပြီးတင်မှာဆိုရင် reuse content ဖြစ်တယ်ဒီ page မှာတင်ထားစာသားတွေကိုနောက်တဲ့ page တစ်ခုမှာတော့ပြီးမှ copy ကူးပြီးတင်မှာဆိုလေ reuse content ဖြစ်တယ်အဲ့လိုမျိုးတော့ပြီးလုပ်မှာဆိုရင်တော့ home page အတွက် issue ဖြစ်စေတဲ့အတွက်ကြောင့်မို့အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးတကယ်လို့ကျွန်တော်ရှိမှာ page နှစ်ခုရှိတဲ့အတွက်ကျွန်တော် page နှစ်ခုစလုံးမှာ same to same တင်နေဆိုလို့ရှိရင်ကျွန်တော်ဒီ page မှာ edit လုပ်မှတက်ပုံတင်လို့ပြီးတော့ခဲ့ပြီဆိုရင်အဲ့ဒီတက်ပုံပဲပြန်နောက်တစ်တစ်ချိန်ပြန် edit လုပ်မှ same to same ပြန် edit လုပ်မှနောက်ထပ် page တစ်ခုမှာတော့ပြီးတင်လို့ရတယ် edit လုပ်ဖို့လည်းအခုနကကျွန်တော်ပြောတဲ့အတိုင်းပဲတက်ပုံတစ်ပုံနဲ့ crop လုပ်ပြီးမှတက်ပုံပေါ်မှာ page name ဖြစ်ဖြစ် page logo ဖြစ်ဖြစ်တက်ပုံသက်ဆိုင်တဲ့ဒီနာမည်လေးဖြစ်ဖြစ်စီနိုလေးတစ်ခုခုရေးထည့်သွားမယ်ဆိုရင်တော့ reuse content looking ပါတယ်နောက်တစ်ခုကျတော့ကျွန်တော် page မှာတင်ပြီးတော့စာသားတွေကိုနောက်တစ်ခါပြန် copy ကူးပြီးတင်လို့ရှိရင် reuse content ဖြစ်တဲ့တချို့ကျွန်တော် share တွေ sign list တွေ phone number တွေပါညာ post တင်တဲ့ account နဲ့ရေးပြီးထည့်တဲ့အတွက်ကြောင့်မို့နောက်တစ်ခါ post တင်တဲ့အခါမှာပထမတင်ထားတဲ့စာသားတွေ copy ကူးပြီးမှပြန်သွားတင်မယ်ဆိုရင်စာသားနဲ့ပတ်သက်ပြီး reuse ဖြစ်တဲ့အတွက်ကြောင့်မို့အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးတကယ်လို့ကျွန်တော်တို့အဲ့လိုမျိုး phone number list ပါညာခဏခဏရေးဖို့ပြင်းနေဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမျိုး laptop ဖြစ်ဖြစ်ဒါမှမဟုတ်ရင် phone ဖြစ်ဖြစ်ကျွန်တော်ဒီမျိုး notepad ဆိုရှိရင်အဲ့ဒီ notepad ထဲမှာအရင်ဆုံးကိုယ်တိုင်စာစီပြီးမှရေးပြီးသွားလိုက်ပါအဲ့ဒီဥစ္စာကျွန်တော်ဒီ note ထဲမှာရေးထားပြီးသားစာသားတွေပဲကျွန်တော်ဒီလိုမျိုးပြန် copy ကူးပြီးမှ page မှာ post တင်တဲ့ account တိုင်း note ကနေ copy ကူးပြီးတင်တော့ရတယ်တကယ်လို့ page နှစ်ခုရှိရဆိုရင်တော့မှပဲဒီ note ထဲနဲ့ copy ကူးပြီးဒီ page မှာတင်လို့ရတယ်နောက်ထပ် page တစ်ခုမှတင်မှာဆိုရင် note ထဲနဲ့ပြန် copy ကူးပြီးနောက်ထပ် page တစ်ခုမှတော့ပြီးတင်မှာဆိုရင်တော့ reuse content နဲ့ looking ပါတယ်။ကျွန်တော်ဒီမှာတစ်ချက်ဆိုရင်ဒီ page မှာကျွန်တော်အားလုံးအသေးစိတ်ကျွန်တော်ရှင်းပြထား voice message နဲ့ကျွန်တော်ဖုန်းထုတ်ပြီးကျွန်တော်အားလုံးအသေးစိတ်ရှင်းပြထားတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီတက်ပုံတွေဘယ်လို edit လုပ်ပြီးတွားရမလဲဆိုတော့ဒီမှာ video file တွေပါအားလုံးပို့ပေးထားတာပေါ့ဒီ page မှာအားလုံးနားလည်သဘောပေါက်တယ်ရှေ့ဆက်ပြီးမှဒီ page မှာလည်းကျွန်တော်ပြောတဲ့အတိုင်းလိုက်နာတော့မယ်အတူတူပေါ့အခုဒီ copy content နဲ့ပတ်သက်ပြီး copy စာသားနဲ့ပတ်သက်ပြီးဒီသူ့ရဲ့ live stream မှာဗမာတချင်းလေးတွေဖွင့်မှာ live stream လုပ်ပြီးတော့ဥစ္စာနဲ့ပတ်သက်ပြီး share ဥစ္စာနဲ့ပတ်သက်ပြီးအားလုံးပြုပြင်ပြီးမှတချို့အရာဆိုကျွန်တော်ဖြတ်ပစ်ပြီးမှဒီ page မှာ content အသစ်တွေတင်ပြီးတော့မယ်တစ်ပတ်နှစ်ပတ်ပြည့်ပြီးဆိုမှဒီဥစ္စာကျွန်တော်ပြန်မယ် request review တင်ဖို့တင်ပြီး page quality အဆင့်အောင်ပြန်ဘယ်လို request review တင်နိုင်မယ်ဘယ်လို setup လုပ်ပြီးတော့ရမယ်ဆိုရင် part 2 video မှာကျွန်တော်တေချာလေးပြပြရှင်းပြပေးမယ်ဖြစ်ပါတယ်ဒီနေ့ဒီ video မှာဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းပြီးတော့ page မှာဖြစ်စေ account မှာဖြစ်စေအဲ့ဒါတခုကြုံတွေ့လာခဲ့ရင်တော့အပေါ်ဘဲပါနံပါတ်1 contact လုပ်မှမြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်